Tout à fait. Là, pas du tout. Ah. Pas d'arrivée. Chiore che io vai a vedere. Zenia Mauro, di Nedo, messo, ya, tedeli. Non è che ha salvato, messo, che tu hai fatto, non è che ha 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 But like once in a lifetime experience of a bureau, yeah. So I'm late, but only that is all you see. Okay, cool. So, you're the Iva, the Gabriel the I. Yeah, I know what I mean. Tinea, day four, if you like, or not, who giggles for my day four, Tinea, party a thing, outer space, or sorry, Conea, no, key there, Conea, my party a senacushi, senacuma. คู่เจดีมาติ้งนี่ใช่ติ้งเนี่ยแปลงยาวติ้งนี่ตัวอัลตราสเปซโซ่เอ้ยนักข่าวตายอากาศตายปอนก็ว่าเปลี่ยนแบบปอมันเนี่ยตัวเองอันนั้นตัววาระโซ่ยาวเสียหายตัวดูเรียบบางส่วนนี่เวลาจ้าติ้งเนี่ยเราก็อัลตราสเปซโซ่ก็มวยยาวเวลาเด็ดมาอันนี้เปลี่ยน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 เปลี่
ပါတီကလေတွက်နေ location တွေအများကြီးပဲအများကြီးပဲဆိုတော့ဟိုဒီဟာကြတော့အပြင်မှာဆိုတော့လေတိုက်တယ်လေဒါလေတကျူးကျူးနဲ့ပင်တယ်မှာဆိုတော့အဲ့ဒါလေးကတွေ့နေမယ်လေပြန်ပါဘယ်ဒီကလေလူတွေကလေ fashion show လို့ရတယ်လားနေတိုင်းဖြုတ်လိုက်ပါဦးအရင်မထော်ရစ်ဖြစ်တယ်လားပြန်တရက်ကိုဝစ်တော့၃လုံးဘာလို့ဆိုတော့သူကပါတီကတနေ့ကပေါ်မနေ့နေ့လေ၁၂နာရီလောက်တည်းကနေစရင်နေ့၁၂နာရီ၆နာရီလောက်တခုထပ်လိုက်လာနေ7နှစ်လောက်တခုအဲပြီးတော့နောက်တဲ့ after party ဆိုတာကြီးတယ်အဲ7နှစ်လောက်ဒီမနက်7နှစ်9နှစ်လောက်တခုအဲသင်းမောကြီးလည်းပါပဲနေရာကြီးပြောင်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 းသွားပြီးတော့ party ရတယ် that type ပြီးတော့တခြားနေရာတွေရှိသေးတယ်တော်တီတာတွေ comedy show တွေ casino တွေရုပ်ရှင်ရုံတွေရှိတယ်သူကအဲ့ဟာတွေဘယ်ကဘာရောက်နေမှာတော့မသိဘူးသူကကိုနဲ့နော်နော်အခုကဆောက်တည်ဆိုတာလေအရန်တော်ကြမလားဆောက်တရားအဲ့လိုမျိုးလေဒီဇိုင်းလိုက်တော်များများလေခီးတွေများသူကလေကို with the way ပြီးတော့နောက်တော့ဝဲသွားဖို့ပစ်စုံလဲဖို့ကိုလေသူကအာလဲချလိုက်ပြီဆိုရင်အင်းကြီးကလေဟာကွာလက်ကြည့်နေရသလားစမ်းကျဲလိုက်တာတခါမှအလောက်ကြီးတွေမမြင်ဘူးအရန်လေး creative ဖြစ်ပြီးတော့လေသူ့ဘဝကြီးကလေဒီဟာတင်မော်ကြီးဒီ fashion show ကြီးပဲအဲ့နော်အင်တာဗျူးကိုအင်တာဗျူးမဲ့ဆိုလို့ပြန်လာအမှန်မေ့ွာလူကလည်းကမေ့ွာပြီးပါတီသွားပြီးအဲ့အင်တာဗျူးရှိရပြန်လာမယ်ဆိုပြန်လာဒီအမွေးရတယ်လူကလေရတိုက်တော့လေလေရလွယ်သူများရဲ့မျက်နှာမှာသွားပြီးအဲ့လိုကြီးသွားလောက်တာသွားကလိထုံးနေတော့ကအမွေးရအခုတော့မှအမွေးကြီးကျွတ်ကုန်အဲ့ဇီးကအစားစားပဲကိုယူတဲ့အခန်းနဲ့ကိုကိုရတဲ့အခန်းနဲ့ကိုရွေးအခန်းမှာမိုးတည်တာပေါ့နော်အဖြစ်လို့လဲဆိုတော့အာကိုရောအခန်းဆိုရင်ဘယ်ကွန်နီမပါဘူးဘယ်ကွန်နီပါတဲ့ဟာကိုလိုချင်တာအစီဗီကိုလိုချင်တာမရဘူးဟာအကုန်ဖိုးအောင်ဖြစ်သွားတော့ဒီခန်းပေါ့ဒီခန်းကတော့နှစ်ယောက်ကို4000ကျော်လောက်ကြာတယ်တယောက်ကို2000ကျော်ပေါ့နော်အင်တာနက်ကတတ်တတ်ပေးရတယ်ရေဘူးတွေပါရတတ်တတ်ပေးရတယ်တော့အယ်ကိုဟောပက်ကေ့ချ်လိုက်ဝယ်လို့ရဝယ်လဲတော့တရားသင်းဝယ်လို့မရဘူးတော့တစ်ပတ်လုံးသာဝယ်ရဆိုတော့လေအဲ့လိုဆိုတော့ကုန်လာတော့ကုန်တယ်ပြင်ဝတ်သားရည်မြင်တဲ့အတိုင်းပဲကိုကလည်းဟိုဟာတစ်ခုတစ်ခုတင်းနေရတာအများကြီးနော်တပွဲတစ်ပွဲကိုလေ300လောက်လောက်တာအဲ့လိုကြိုးစားအားထုတ်တာကဲပြီးတော့ငါသာဝင်ကမှာဟောဝဲပောက်ဝဲဝေခွဲမရဝေဟွာဝင်ကမှာတရားဝင်ကမှာတောင်းဆုံးတော့ဟိုကိုနဲ့လိုက်ဆုံးနေရာဘူးဒီလိုက်ဝှေ့ချလိုက်တာပဲဒီကိုကမှနေညော့နေပြန်မှကိုတက်ပြီးတော့လမ်းပြန်နေတာအများကြီးပဲတပလုံးသားတပလုံးသား
တခန်းကို၄တောင်လောက်ကြာတယ်နှစ်ယောက်နေလို့ရတယ်ဆိုတော့တရားတော်ဝက်စပလစ်ပေါ့နော်အဲ့ဒါဆို2000ကျော်လောက်ကြာပေါ့အာဒါပေမဲ့ဘယ်လ်ကနီပါလာတို့စီးဗျူးတို့ဆိုဈေးပိုကြီးရယ်ပေါ့မှာဆွိဆိုရရှိတယ်တကယ်ဟိုဟိုအိမ်ကြီးတစ်ခုလိုပဲအဲ့လောက်ကြီးရှိတဲ့အခန်းကြီးရယ်ကြီးအဲ့လိုမျိုးဈေးရတော့စားစားပဲကိုယူတဲ့အခန်းကိုတည်ပြီးတော့အာမိုင်ယာမီကနေထွက်တာပေါ့နော်မိုင်ယာမီကနေဆိုပေါ်တိုရီကိုရယ်ဒိုမီနီကန်ရီပပ်လစ်ရယ်ဟေဒီရယ်ဟိုမာရပါဒီနေ့ပေါ်တိုရီကိုမာရတာပြောအောင်မယ်မနေ့ကလည်းတနေ့ကုန်ပါတီနော်မိုးလင်းနဲ့ပါတီပြီးသူကကူကဖြစ်နေတာမနေ့ဟိုအလုံးမပြောင်းတော့ဖြစ်လာလား9နိုင်လောက်မှအခန်းပြောင်းတော့လားအခန်းပြောင်းအောင်ပါဒီနေ့ဟိုပေါ်တိုရီကိုမှာတပုတ်နေသွားရင်ပေါ့ဆင်းမယ်ပေါ့ဒါပေမဲ့ပေါ်တိုရီမှာဝက်ဝက်သွားရအောင်လုပ်ထားပြီးသေးများလေးမထနိုင်ဘူးတော့မထနိုင်ဘူးလမ်းလည်းမကြောက်ဘလို့အိတ်ကြောက်ရမသိဘူးအဲ့ဒါနဲ့မိုးလဲလေးပေါ့နိုးလဲနိုးရောกว่าဖြစ်သွားလေးနိုင်กว่าဖြစ်သွားอีเออก็เลยคู่ชา9နိုင်กว่าဆိုทွက်เออတော့မမီတော့မထွက်လိုက်အောင်စိတ်တော့မကောင်းလေးနေတော့လေအမေကအနက်လုံပြီးတော့ပေးနေอ่ะအများကြီးပဲဘာလို့မလာဘူးဒီလိုအကွာတိုလီတိုလီတိုလီနဲ့လိုက်ဝယ်ပြီးတော့ဒါရဲဆိုကိုယ့်အောင်တက်ထားပြီးအကွာတချို့အရာကိုယ့်အောင်လောက်တာဟိုတချို့အရာ ready made ဝယ်ဝယ်ပြီး ready made ပုံမှာကိုယ့်အောင်ထက်လောက်လိုက်မတူကြလို့လေ ready made လူတိုင်းဝယ်ရတယ်ပြောကိုမနေ့ကဆိုလဲ aqua party ဆိုရင် another sea ပေါ့နော်အဲ့ဒါဒီဆိုတော့ပင်လေးအောင်ခဲ့တာမျိုးဆိုရင်ကိုကတော့ဝေးရုံတက်ချရတယ်အချပြီးတော့အဲ့လိုမျိုးအာရေနကားရဲ့နေရွက်လေးနဲ့တောင်မဲ့ခေါ်လေးတွေနဲ့ဒါပေမဲ့တချို့ဟာရကိုကတကူလောက်တာပေါ့ဟိုဝါသနာလည်းပါတယ်ဖက်ရှင်ကိုလေပြီးတော့အတိကောကိုဖွင့်ရတာဟုတ်ကြိုက်တာအခုရလဲကိုအနေနဲ့လည်းဘာမှဖုံးကွယ်စရာမရှိတော့ဘူးလေတော်တော့တရငါတို့တော့လာလို့တည်နေကြီးဆိုကိုလည်းချက်မပြီးတော့ပါဟိုလွတ်ချက်ပါခလုံးတာအာမာယာနယူးယောက်ကနေမာမီလီရင်ရေဟိုတယ်ကနှစ်ညသာပေါ့သွားတစ်ခါအပြင်တစ်ခါ9000လောက်တော့ကုန်ကလေးနဲ့9000ဝင်ကျင်လောက်တော့ကုန်မယ်အပီးပြီးဟုတ်တယ်ဒေါ်လာ9000ဝင်ကျင်လောက်တော့ပြီးတော့လေဂေးကဘာကြီးရောက်နေလို့လဲဇန်ငယ်မောင်းတော့ပါဒီနေ့ဆိုလည်းမိတ်ဆွေအများကြီးအစ်စ်တေလေနိုင်ငံတကာအချောက်ဒီနဲ့လည်းမိတ်ဆွေဖြစ်တော့ကိုလည်းသွားလေသူနဲ့နဲ့တာပေါ့နော်တကယ်ငါငါလိုက်ဖို့မဲ့လာခဲ့ပါညာမိတ်ဆွေတစ်တည်းလည်းတိုးတယ်ပြောပြရကြီးပါဟုတ်တင်းနဲ့တယ်ပတ်သက်ဆိုတာပြန်ချောက်ပြရလေ memory ဆိုတာပြန်ချောက်လို့မရအောင်ပြီးတော့အာဒါသူ့ရဲ့မွေးနေ့လည်းဖြစ်တော့ဘိုးကလည်း okay ပေါ့ကြမယ်ပေါ့ပတ်သက်တော့ကုန်တာပေါ့ကုန်ပေမဲ့လည်းဘိုးလိုက် once in a lifetime experience လို့ပြောလို့ရချို့ရမလေးသက်သုံးနှစ်သက်ရသွားပြီလို့ရှိရတော့ဒီခုဆိုပြောပြကြီးပါတကယ်ပြောပြကြီးအရင်ပြောဖို့ကောင်းတယ်ပြောဟိုဘယ်လိုမျိုး news map တက်ကလေးမြင်းနေစီမြင်းနေနဲ့လဲတာဟာကြီးလေအဲ့ဟာကြီးလည်းရှိရအခုရိုက်ပြီးတော့ညီမပို့ပေးဟုတ်ကဲ့ခဏသိချောင်းသိစနေကြော်တော့သိရဒီနေ့တွေ့တဲ့ဆိုသူ73နဲ့ဇက်တက်ကြီးခုဒီခရစ်ကိုစီးရတယ်ဟုတ်မှန်ပြောတော့တော်တော်ကြာသွားပြီအခုအခုမှရောက်ဘူးလားငါလည်းဒီခုဘေးမှာကြီးရတော့တယ်ခုနလာတော့သူဟာပေါ့သူအရောကတော့သူနဲ့ကိုနေတာတကယ်ရင်းဖြစ်သွားသူကိုကိုရှင်းမှာတခြားသူနဲ့နန်းနေလေပြင်လည်းဘာမှမရှိတော့ဘူးလေသူကအချစ်ဆိုတဲ့ຢာတစ်ခုနောက်တစ်ခုကသူစားတာပေါ့နော်သူကအချစ်တယ်အရန်ချစ်တယ်ဒါပေမဲ့ in love မဟုတ်တော့ love only ပဲပေါ့နော်သူဟို sexually မဖြစ်ချင်တော့ဒါပေမဲ့သူကိုယ့်ဘဝထဲမှာရှိနေတာဂျင်းနဲ့တယ်သူနဲ့ကိုနေတကယ်ရင်းနေနဲ့ best friend နေနဲ့နေနိုင်ရတာကိုခြေနဲ့တဲ့အဲ့တည်းတံမိုးထားတယ်သူရဲ့ကိုယ့်ဘဝမှာဖြစ်တည်နေမှုကိုတံမိုးထားတယ်ဆိုတော့နှစ်ယောက်ကအခုကျတော့ဟိုအနေဘူးနဲ့ဖြစ်နေလေဒီနေ့ဒီနေ့တွေ့ရဘူးလေလေကိလာပါလာကွာအဲ့လိုမျိုးရတဲ့ကိုကလည်းအဲ့လိုပြပြောနှစ်ယောက်ကအဲ့လိုဖြစ်သွားပြီသားအောင်လေဒါပေမဲ့အင်းကြီးတွေဆိုတော့သင်လူတော့မလုပ်တာဒီ trip ကူလုံးတော့အတွဲမဟုတ်ဘူးနော်ပရိသတ်တွေကထင်နေပါဆိုအတွဲမဟုတ်ဘူးကိုကကျွန်တော်ဒီသင်ငယ်ပါသေးတိုင်းပါအဲ့ဒါပေမဲ့ pro သင်ငယ်ပါသူကိုစီပါလေနန်းနန်းတော်နန်းတော်လို့ပြင်လဲမရှိတော့ဘူးဟုတ်မြန်မာပြည်ကအားကြဘလို့မြင်မိတယ်လို့ပြောရမျိုးအဲ့လိုမျိုးကရန်ကုန်ပေါ့ရန်ကုန်ပေါ့အဲ့လိုဂေးကုစမျိုးကအေးရှားဘက်မှာမရှိဘူးလေဂေးကုစရဟိုဟာယူရိုမှာရှိတယ်ဒီအမေရိကဘက်မှာရှိတယ်ပေါ့နော်အဲ့အဲ့လောက်ပဲရှိတော့ဟိုအဲ့ကြောင့်မို့လဲတရကဘာလုံးကလွေလာကြတာဆိုတော့ကျော်သွားသွားရှင်တော့ experience ဖြစ်စေခြင်းတယ်ဘာလို့ဆိုတော့တကယ်ကို once in a lifetime experience ပဲတစ်ခါပဲသွားမယ်ဆိုရင်ပေါ့တကယ်ကိုပျော်စရာကြီးညာနဲ့ပျော်စရာကြီးလူတွေကလည်းနှုတ်ဆက်ကြပြီးကြအတော့အကုန်လုံးကြီးပျော်နေကြတာတကယ်ကိုပျော်စရာနေရာကြီးတစ်ခုရောက်နေသလို
ตัวอารมณ์ตัวจ้ามาตัวตัวตัวจริงเนี่ยดูเนี่ยกูเลยเอาเด็กกูเลยดีอ่ะเนี่ยไม่ได้พี่ว่าเนี่ยตัวจริงกูยิ่งไปรู้ยังจะกูก็หลง